နိုင်ငံလူဦးရေရဲ့လေးပုံတစ်ပုံကျော်ဟာခန္ဓာအသီးသီးကိုဦးဆောင်နိုင်တဲ့လူငယ်အရွယ်တွေဖြစ်ပါတယ်။အာဏာသိမ်းထားတဲ့မြန်မာနိုင်ငံရဲ့စစ်တပ်ကတော့ဒီလူငယ်တို့တွေအပေါ်တလွဲရည်မှန်းချက်သုံးဥပဒေတွေကိုပြဋ္ဌာန်းခဲ့ပါတယ်။ဤပညာတွေနဲ့နိုင်ငံကိုဦးဆောင်နိုင်ဖို့အစားလက်နက်ကိုင်ပဋိပက္ခတွေကြာတားကောင်အဖြစ်သုံးဖို့စစ်မှုထမ်းဥပဒေကိုဒီနှစ်နှစ်ဦးပိုင်းမှာပဲထုတ်ပြန်ခဲ့တာပါ။2014ကြာပြတ်တကောင်စီအရာဆိုရင်စုစုပေါင်းလူဦးရေ50တန်းကျော်တဲ့14တန်းဟာစစ်မှုထမ်းရမယ့်အထက်ကျုံဝင်နေပါတယ်။အသက်18နှစ်ကနေ35နှစ်ကြားအမျိုးသားတွေနဲ့18နှစ်ကနေ28နှစ်ကြားအမျိုးသမီးတွေကစစ်မှုထမ်းရမယ့်အသက်အပိုင်းခြားတဲ့ပါဝင်နေတာဖြစ်ပါတယ်။စစ်မှုထမ်းကာလမှာတမန်လူငယ်ဆိုရင်အနည်းဆုံး2နှစ်စက်မှုလက်မှုကျွမ်းကျင်သူဆိုရင်အနည်းဆုံး3နှစ်ဖြစ်ပြီးအရေးပေါ်ကာလဖြစ်ရင်9နှစ်စစ်မှုထမ်းရမယ်လို့အဒီဥပဒေမှာထည့်သွင်းထားပါတယ်စစ်မှုထမ်းဖို့ပြက်ကွက်မယ်ဆိုရင်လည်းထောင်ဒဏ်9နှစ်ကြာခံရမယ်လို့ပြစ်ဒဏ်ကြီးချမှတ်ထားတာကြောင့်လူငယ်တွေအနေနဲ့ပြည်ပကိုထွက်ပြေးတိမ်းရှောင်မှုတွေလည်းများပြားလာပါတယ်ဒီလိုတိမ်းရှောင်တဲ့နေရာမှာတရားဝင်နီလန်းနဲ့မဟုတ်ပဲတရားမဝင်နီလန်းနဲ့ပြည်ပနိုင်ငံတွေမှာခိုလုံနေထိုင်ရတဲ့လူငယ်တွေလည်းရှိပါတယ်အဲ့ဒီထဲမှာပါဝင်နေတဲ့လူငယ်တူဖြစ်သူကိုအငယ်ကောင်းကဖက်ပေးရတာတော့မွေးကြီးရတဲ့အဲ့ဒါရှိမှလည်းနေနိုင်မှာပါတယ်။ဒါဆိုကျွန်တော်ကိုယ်လည်းတည်လို့စင်လာရဲ့။အဲ့တော့လောက်ကိုင်းစင်ပြီးမှဒီမှာဆက်နေနိုင်မယ်။မရှိရင်အရာလည်းထောက်ပါလို့မရတယ်။သူကရှိတာနဲ့ကျွန်တော်လွတ်လိုက်။အဲ့ဒါမျိုးအလုပ်တူရမှာလူဆက်နေနိုင်မယ်။နေတိုင်းလည်းပတ်ဖို့အတွက်ကျွန်တော်လောအောင်အဲ့ဒါပြီးတော့နောက်တစ်ခုဆက်စင်လာ။ဒီကျွန်တော်ရောက်လာတော့တလားကြော်တော့ပဲရှိပြီ။ဘိုးကတော့အခုကြားရလို့ကတော့အိမ်ငားနေတဲ့ကိုနဲ့သူကလုံးရတယ်ဆိုရင်လည်းတွဲလို့ခါကျသူ့အလုပ်လေးပုံလိုက်လို့လည်းနောက်ပိုင်းကျရင်တော့အတေတရားလုပ်လို့ကိုကစေလင်လာတယ်။အများကြီးကွာကြတာကိုမိကိုရင်မှာဆိုထွက်ချင်းချင်းထွက်သွားချင်းလို့သွားလို့ရတယ်။ဒီမှာကျတော့ကိုထွက်ချင်းတော့မှဟင်းသမီးဝယ်တဲ့အချိန်တော့ပဲအဲ့လိုမျိုးဆိုကိုကဘာမှမရှိတဲ့ဥစ္စာအဲ့ထောက်တာလေးခုနေနေရတယ်။နောက်ပိုင်းကျရင်မှထောက်တာပြည်စုံလုပ်နေမှာပဲအဆင်ပြေပါလိမ့်။ကိုအိမ်နဲ့ဈေးအဲ့လောက်ပဲတော်နေတာဒါမှသူမထွက်တဲ့အချိန်နော်။ဘာကြထွက်ရင်စမေးပြီးရတယ်။ဒါအဲ့လိုမျိုးစမေးရကြတော့ကိုယ့်ရဲ့ပွဲစားကိုသူဖုန်းနဲ့ဆက်ပေးရတော့ကိုယ်သိတယ်မလား။အဲ့လိုမဆက်ပေးပါအောင်သူစကန်ပါအောင်ရှင်းရတာရှိတယ်။ပြီးခဲ့တဲ့14နှစ်ကြာကအာနာရှင်ဟာဗိုလ်ချုပ်မူကြီးဦးတန်းရွှေလက်မှတ်ရေးထိုးထုတ်ပြန်ခဲ့တဲ့ပြည်သူစစ်မှုထမ်းဥပဒေကိုစစ်အာဏာသိမ်းကာလအစမှာပဲစစ်ကောင်ဆောင်ကစတင်အသက်သွင်းလိုက်တာပါ။အခုနှစ်ဧပြီလတရက်မှာပဲစစ်မှုထမ်းအပတ်စဉ်1ကိုစတင်ခေါ်ယူခဲ့တယ်လို့အခု9လနီးပါးအကြာမှာအပတ်စဉ်3အထိရောက်ပြီး4အတွက်ပါလူသစ်စတင်စုဆောင်နေခဲ့ပါပြီ။တင်တန်းတတုတ်ကိုလူဦးရေ 9,000 ခေါ်ယူသွားမယ်လို့စစ်ကောင်စီကပြောဆိုထားတာကြောင့်တစ်နှစ်ဆိုရင် 6,000 အထိခေါ်ယူစုဆောင်သွားမယ်လို့ဆိုနိုင်ပါတယ်။အာဏာသိမ်းကာလ3နှစ်ကျော်မှာစစ်ကောင်စီကအခုလိုစစ်မှုထမ်းဥပဒေကိုမြင်းမြန်းဆန်းဆန်းပြဋ္ဌာန်းလိုက်တာဟာစစ်မျက်နှာစာတွေမှာသူတို့ရဲ့လူအင်အားတွေပြုံးတိလာတာကြောင့်ဖြစ်တယ်လို့စစ်ရေးနှိဆက်သူတွေကသုံးသပ်ကြပါတယ်။ဒီလိုစစ်ကောင်စီရဲ့လုပ်ရဟာလူငယ်တွေကိုအတုံးချတာဖြစ်တယ်လို့ပြောလာသူကစီရီယန်ဘိုကြီးထက်မြက်ပါ။အဓိကတော့ဒီလူငယ်တွေကဒီဘက်မှာရှိနေတယ်ဆိုရင်သူတို့အတွက်အနည်းငယ်ပဲတကယ်တမ်းပြောရအောင်ပေါ့နော်ဟိုဘာလို့လဲဆိုတော့အခုဒါစစ်မှုထမ်းမနေရဥတွေသူတို့လုပ်တဲ့အခါမှာလောကမကြိုက်လို့ထွက်ပြေးတိမ်းရှောင်ရတဲ့လူတွေအများကြီးရှိကြိုက်ပါတယ်ဆိုပြီးတော့ဝင်တဲ့လူကမရှိတကယ်တမ်းပြောရအောင်ပေါ့နော်ဟိုသူတို့ဘာသာသူတို့ဘာသာဖြန့်တာတွေကတသက်ပေါ့နော်ပြီးရင်ဒါတက်မိသားစုလို့ဘာလို့လဲတသက်ပေါ့နော်ဒါပေမဲ့အဲ့ဟာအထက်ခုနလိုဒါစစ်မှုမထမ်းကျင်တဲ့လူတွေကပုံများရတယ်ပေါ့နော်အဲ့ဒါကြတော့ငိုနေရမှာသူတို့ကမထောက်ခံမှုဆိုတဲ့သူတွေကအပြင်းမရှိနေရဆိုရင်တနည်းနည်းတစ်ချိန်ချိန်မှာတော်လိုင်းရင်းနဲ့ပူပေါင်းသွားတာမျိုးတော်လည်းအင်းဘက်ကနေပြီးတော့ပါဝင်လုဆောင်ပေးတာမျိုးတွေကိုသူတို့အရင်ဟိုကြောက်လာတယ်ပေါ့နော်အဲ့တော့သူတို့အထင်းမှထည့်ထားပြီးတော့ထိန်းထားနိုင်ဖို့အတွက်ကြိုးစားတာလည်းဖြစ်နိုင်တယ်အဲကျွန်တော်အစပိုင်းမှာဒီသူတို့ရက်သားလက်နဲ့ကင်ဆောင်ပေးဥတွေဆိုပြီးတော့သူတခုထုတ်ပြန်လာရှိပြီပေါ့နော်အဲအဲ့ဥစ္စာကနေကကျွန်တော်တို့ဒီရည်ရိတ်စားမိတယ်ပေါ့နော်အဲဆိုတာလာတော့မယ်ပြည်သူစစ်တွေလာတော့မယ်အဲပြီးရင်ခုနလိုအာစစ်မှုထမ်းအောင်တွေလည်းပြန်ပေါ်နိုင်ခြင်းရှိတယ်အဲပြီးတော့ကျတော့စစ်မှုထမ်းမီဒီယာဥတွေသူတို့ထုတ်ပြန်နိုင်မယ်ဆိုပြီးတော့ကျွန်တော်တို့တွေ့ခဲ့ကြရပါတော့เนาะအခုကျတကယ်အဲ့လိုပုံစံမျိုးဖြစ်လာတယ်နိုင်ငံတော်တည်ငြိမ်အေးချမ်းရေးနဲ့လုံခြုံရေးလိုအပ်ချက်အရာဒီဥပဒေကိုပြဋ္ဌာန်းရတာဖြစ်တယ်လို့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စောမင်းထွန်းကသတင်းစာရှင်းလင်းပွဲတစ်ခုမှာပြောဆိုခဲ့ပါတယ်တောင်ကိုရီးယားနိုင်ငံအပါအဝင်ပြည်ပကျူးကျော်မှုအနေနဲ့ရှိတဲ့နိုင်ငံတချို့မှာစစ်မှုထမ်းဥပဒေပြဋ္ဌာန်းထားပေမယ့်မြန်မာနိုင်ငံလိုမျိုးပြည်တွင်းပဋိပက္ခပြင်းထန်နေတဲ့နိုင်ငံအနေနဲ့အခုလိုစစ်မှုထမ်းဥပဒေပြဋ္ဌာန်းလိုက်တာဟာမသင့်တော်တဲ့လုပ်ရဖြစ်တယ်လို့လဲကြွမ်းကျင်သူတွေကဝေဖန်ကြပါတယ်။
အပတ်စဉ်၃ခုရရှိနေတဲ့အချိန်မှာပဲကရင်နီရှေ့တန်းစစ်မြေနာနဲ့ကရင်ပြည်နယ်အောင်စီရစစ်ကြောင်းမှာတနင်္လာနေ့ရရှိနေပြီလို့သတင်းတွေလည်းထွက်ပေါ်နေပါတယ်စစ်ကောင်စီဟာနိုင်ငံရဲ့ဖဏန်ငွေကိုစစ်လက်နဲ့စစ်အုံဆောင်ပစ္စည်းဝယ်ယူရမှာအများပြအသုံးပြုခဲ့တာဟာလည်းစေစွန်းနဲ့ချီခဲ့ပါပြီ လက်ရှိတော်လည်အခင်ကျင်းမှာတော့တပ်သားလူအချက်အတွေလူငယ်တွေကိုလက်နက်တပ်ဆင်ပေးပြီးလူသားတိုင်းအဖြစ်အသုံးပြုနေတယ်လို့တုံ့သက်ပြောဆိုမှုတွေလည်းရှိပါတယ်ဒီလိုလောက်ရရဲ့နောက်ဆက်တွဲအခြေအနေဖြစ်လာတယ်လုတ်သားအင်အားဆုံးရှုံးမှုအခြေအနေကလည်းစိုးရိမ်စရာတစ်ခုဖြစ်တယ်လို့ဗမာနိုင်ငံလုံးဆိုင်ရာကြောင်းသားတပ်မကများအဖွဲ့ချုပ်အတွင်ရင်မှုဟာကွန်မင်းတွေတကဆိုပါတယ်ကျွန်တော်တို့ကဟိုစိုးရ
နဲ့ဒီမတရားတဲ့ဥစ္စာတိုက်ရင်းနဲ့ပဲကျွန်တော်တို့နိုင်ငံရဲ့ဒီ infrastructure တွေပြီးတော့အခြေခံပညာရေးကျန်းမာရေးဆောင်ရှောက်မှုစနစ်အဲ့ဒါတွေပြိုလဲသွားမှာကျွန်တော်တို့ကြောက်ဘာကြောင့်လဲဆိုတော့စစ်ကောင်စီကိုတိုက်လို့သူဒီဘုံရံသူမရှိတော့တဲ့အချိန်ဒီမှာအဲ့ဒါကိုတော်လိုင်းနိုင်ပြီလို့ကျွန်တော်တို့ဒီတော်လိုင်းဘက်တော်သားတွေရောပြည်သူတွေအားလုံးကပြောနေကြဆိုနေကြတော့တကယ်ကြတော့အဲ့ဒါကတကယ် mid point မှာပဲရှိသေးတယ်ဟိုစစ်ကောင်စီမရှိတော့တဲ့အချိန်ဒီကိုကျွန်တော်ကပို့ပြီးတော့စဉ်းစားတယ်သူကသူချော်လဲနေသူကသူရိုင်းလဲနေပြီးတော့တစ်ချိန်ချိန်မှာသူဒီ domino effect လို့ပဲသူသူရဲ့အမှားဆုံးတစ်ခုပြုတ်ပြီးဆိုတော့ organize ကြောက်သွားမှာသူကအဲ့ဒါအဲ့အခြေအနေကတော်လိုင်းနိုင်တာမဟုတ်ဘူးအဲ့တော့ဟိုကျွန်တော်အနေနဲ့အကြံပေးချင်တာတိုင်းပြည်မှာအလုံးလုံးဟိုဟာနိုင်စွမ်းရှိရဲ့ဒီလူစွမ်းအရင်းမြစ်တွေအကုန်လုံးပြေးနေကြတယ်ပြီးတော့အဲ့လူစွမ်းအရင်းမြစ်တွေကိုလည်းကုန်ထုတ်လုပ်ငန်းတွေကိုရောက်မသွားအောင်လို့သူတို့ကဒီစစ်တပ်ဘက်မှာလည်းထတ်ဆုတာမျိုးတွေလှုပ်လာကြတယ်ဆိုရှေ့လျှောက်ပြီးရတော့ဟိုပြည်သူကတော့တော်တော်ခံရလိမ့်မယ်နောက်ဆုံးပတ်ဆိုင်ရှိရတော့ဝယ်စားလို့မရတော့တဲ့အခြေအနေကြုံပါစစ်ကောင်စီကစစ်မှုထံမှာရက်ွက်အလိုက်လူစီရင်ကောက်ခံတာမျိုးမဲနိုင်ရွေးချယ်တာမျိုးတွေရှိသလိုလှမ်းသွားလမ်းလာလူငယ်တွေကိုဖမ်းဆီးပြီးအတင်းအကျပ်ခေါ်ယူခံရတဲ့တဲ့တင်တွေလည်းမကြခဏထွက်ပေါ်ခဲ့ပါတယ်ဒေတာအတီတီကလက်ချင်ရေးတင်တဲ့ကြောင်တွေကိုပို့ဆောင်နေတာဖြစ်တဲ့အတွက်ပြန်လဲထွက်ပြေးဖို့ဆိုတာကလည်းထင်သလောက်မလွယ်ကူလာပါဘူးမိဘတွေအနေနဲ့မှာလဲသားသမီးတွေရဲ့ရှည်ရည်မှာအာနာရှင်အငွေအသက်တွေမပါဝင်လို့ကြားတာပါဒီအတွက်ကြောင့်နှိစက်ရအခြေဆက်တွေကတစဉ်လွတ်မြောက်ရာဒေသတွေကဆလို့အိနေချင်းနိုင်ငံတွေအထွေအရောက်သွားနိုင်ဖို့စီစဉ်နေကြတာဖြစ်ပါတယ်စစ်မှုထမ်းဥပဒေကနေလွတ်မြောက်ဖို့အရေးအတွက်လူငယ်အရေးကူညီဆောင်ရွက်ပေးနေတဲ့ Southern Revolution Support ရဲ့အဖွဲ့ဝင်တူဖြစ်သူမတ်ဆွေကဒီစကားစားရဲ့စစ်မှုထမ်းအောက်ထဲရောက်ပါတဲ့စစ်တပ်ထဲရောက်ပါတဲ့ခွဲကလေးဘလို့ပြောရုံထွက်လို့ရတယ်ဆိုတဲ့လမ်းကြောင်းပေါ့နော်ဒါကျမတို့လည်းပြောဖို့ပြောမှာခုနကနေပေါ့ကျွန်တော်တို့ကတော့နှိစက်ရပေါ့ဟိုထွက်ပြေးမယ်ပေါ့စဉ်းစားကြည့်ပါပြီဆိုလို့ရှိရင်နော်ဘာတွေဘာတွေစုဆောင်ထားပါပေါ့ပပမပြည့်ဟာတွေပေါ့နော်အဲအဓိကမှတ်ပုံနေမယ်အဲ့ဒါနဲ့နောက်ပြီးတော့ကိုယ်နဲ့အနှိစက်ဆိုလမ်းကြောင်းကိုရှင်းပြပါဟိုပေါ့နော်ကိုကအခုကျမတို့အခုလေ့လာနေရတခုရှိရဲ့ရန်ကုန်မှာအဓိကစုရဲ့မန္တလေးစုရဲ့ခုကျမတို့တော်လိုင်းအင်အားစုရဲ့အားကောင်းတဲ့နေရာမှာတော့တို့ကအရင်မစုဒါအချင်းတည်းတောင်ရှိတယ်လုံးဝကိုဟိုပေါ့နော်မလျှော့မတွက်နဲ့ပေါ့လည်းမတွက်နဲ့ဟိုကိုကကိုပြေးစရာရှိတာကိုအသက်နိုင်ဆုံးပြေးအောင်ပြေးတရအောင်ပြေးအမောက်ဘက်ကလည်းဘုဘဖြစ်ဖြစ်ရအောင်ဆက်သွဲပြပါလို့ဒါအမောက်ကတော့ပြောမှာပေါ့နော်အမျိုးသားညီညွတ်ရေးအစိုးရ NUG လက်အောက်ခံရန်ကုန်တိုင်းစစ်ဒေသကလည်းစစ်မှုထမ်းဥပဒေထုတ်ပြန်ပြီးနောက်ချက်ချင်းဆိုသလိုတပ်သားတစ်ခေါ်စားထုတ်ပြန်ခဲ့ပါတယ်တရက်တာအတွင်မှာတင်အနေနဲ့ရရကလူငယ်တွေထောင်နဲ့ချီပြီးဝင်ရောက်ဖို့ဆက်သွယ်လာတယ်လို့ထုတ်ပြန်ခဲ့တာပါတိုင်းရင်းသားလက်နက်ကိုင်အစိုးဖွဲ့အတီတီကလည်းအဲ့ဒီကာလအတွင်မှာတင်တပ်သားတစ်လက်ခံနာရီနဲ့ခန္ဓာအတီတီမှာပါဝင်နိုင်ဖို့ဖိတ်ခေါ်ခဲ့ကြပါတယ်အန်ယူဂျီအနေနဲ့မှာလည်းသက်ဆိုင်ရာဝန်ကြီးဌာနအလိုက်ဦးစားပေးအစ်စ်နေခွဲထားသလိုကူညီဆောင်ရွက်တာတွေလှုပ်ဆောင်နေတယ်လို့ပြောရေးဆိုခွင့်ရှိသူဥနေဖုံးလကပြောပါတယ်။အန်ယူဂျီအနေနဲ့ဒီကိစ္စအစဖြစ်ခဲ့တဲ့ကပေါ့နော်ကျွန်တော်တို့ဒီအဲ21ရက်လောက်အတွင်းမှာကျွန်တော်တို့ hotline channel ဆိုပြီးတော့ဖွင့်ပြီးတော့အခုတည်းလဲအဲ hotline channel မှာလာရောက်ပြီးတော့မင်းနှမ်းကြတဲ့သူတွေအကြံပြုဆွေးနွေးတာတွေနောက်ပြီးတော့လိုအပ်တဲ့အဲတဏှာသွားကျင်နေဆိုတဲ့သူတွေဆိုရင်လည်းပဲကျွန်တော်တို့အချိန်ဆက်ကူညီတာဒါတွေကိုဒါဆောင်ရွက်လျက်ရှိပါတယ်။
။ဟိုဒီဘက် MOD ဘက်ကဆိုရင်လည်းဒီအချမ်းဖတ်စစ်တပ်ဘက်ကိုမပူပေါင်းလို့ပဲနဲ့တောက်လျှောက်ဒီဘက်ဒေါ်လိုင်းအင်အားစုတွေဘက်ကိုပူပေါင်းလာတဲ့လူငယ်တွေလည်းဒါအများကြီးရှိပါတယ်။ဒါတွေဆိုရင်လည်းဒါတောင်ပိုင်းမှာတွေဟိုပဲထောင်ထောင်တထောင်ကျော်လောက်ရှိတယ်။အချားစစ်တွေသားတွေနဲ့ပေါင်းမယ်ဆိုရင်ဒါထောင်ကြီးကနန်းလောက်ကျွန်တော်တို့ရှိတယ်ပေါ့နော်။အဲ့ဒီဒီလူတွေဆိုရင်အခုကျွန်တော်တို့ဘက်မှာအဲဒီတင်းနန်းတချို့တွေဆိုရင်ဒါတင်းနန်းဆင်းပြီးတော့အဲတိုက်ပွဲဝင်နိုင်တဲ့အဆင့်ကိုရောက်ရှိနေတာတွေတောင်ဒါရှိနေပြီဖြစ်ပါတယ်။အဲ့တော့အချို့လည်းပဲဒီပူပေါင်းလာမှုတွေကိုလည်းပဲတောက်လျှောက်ကျွန်တော်တို့တွေအဲတင်းနန်းအစ်စ်တွေဇက်တိုက်ပေးသွားဖို့လည်းပဲကျွန်တော်တို့စီစစ်ရွေးချယ်ပြီးတင်းနန်းအစ်စ်တွေဇက်တိုက်ပေးသွားဖို့လည်းဒါလုံခြုံဆောင်ရွက်နေတာရှိပါတယ်ဗျ။အော်တိုင်းသားနယ်မြေတွေကိုမိသားစုလိုက်ခိုးလုံနေတယ်ဆိုတဲ့သူမျိုးတွေဆိုရင်တော့လည်းပဲကျွန်တော်တို့ကတိုင်းသားစုဖွဲ့နေတဲ့အဲကျွန်တော်တို့ကချိတ်ဆက်ပြီးတော့တတ်နိုင်သမျှဒါကူညီဆောင်လျှောက်ဆောင်မကူညီဆောင်မပေးတာလေဒါလုံဆောင်လည်းရှိပါတယ်ဗျ။သားသမီးတွေတင်းဆောင်တဲ့အခါမိသားစုဝင်တွေကိုချိန်ချောက်အကြက်ကိုင်းတာဖန်စီအေးအေးယူတာတွေကိုလည်းစစ်ကောင်စီကစက်တိုက်ဆိုသလိုပြုလုပ်ခဲ့ပါတယ်။တိုးတက်ရေးအတွက်လုံဆောင်နေတဲ့လူငယ်တွေရဲ့ပြည်ပထွက်ခွင့်ကအစားတင်းကျပ်ခဲ့သလိုစစ်တပ်နန်းတွေကိုလည်းစက်တိုက်ပြုလုပ်ဖို့အစီအစဉ်ခဲ့တာပါ။စစ်ကောင်စီရဲ့အကျိုးမဲ့ဥပဒေမဲ့လုပ်ရက်တွေကြမှာလူငယ်တွေအတွက်တော့အနာဂတ်အရေးတဲ့စစ်မှုတန်းကပ်ဘေးကလွတ်ဖို့အရေးလမ်းစရှာဖွေနေရစေပါ